Okay, အားလုံးပဲမင်္ဂလာပါ။ကျွန်တော်ဒီ asynchronous programming အကြောင်းကိုလေ့လာသွားမယ်။ကျွန်တော်ဒီ test programming language မှာဆိုရင်ကျွန်တော်တို့ isolate တို့ event loop တို့အဲဒါကျွန်တော်ဘယ်လိုလုပ်လုပ်လဲဆိုတာကိုလေ့လာသွားမယ်။ပြီးရင်ကျွန်တော်ဒီ flutter framework မှာဆိုရင်လည်းကျွန်တော်တို့ asynchronous ဘယ်လိုလုပ်လဲဆိုတာကိုလေ့လာသွားမယ်။ Okay, ကျွန်တော်ဒီခန်းစာနဲ့ပတ်သက်တဲ့ blog post ရှင်နေဆိုရင်ကျွန်တော်ဒီ Rail Ruby .NET မှာဝင်ပြီးဖတ်လို့ရတယ်။ကျွန်တော်ဒီ asynchronous programming အကြောင်းကိုကျွန်တော်ဒီ blog မှာရေးထားပြီးသားဖြစ်တယ်။အမှန်တကယ်ဝင်ဖတ်ကြည့်လို့ရတယ်။ကျွန်တော်ရဲ့ YouTube channel ရဲ့ official website ကတော့ကျွန်တော် Rail Ruby .NET ဖြစ်ပါတယ်ခင်ဗျာ။โอเคကျွန်တော်ဒီပုံမှန်ရေးနေတဲ့ test program လေးကတော့ကျွန်တော် synchronous ဖြစ်တယ်ပေါ့ကျွန်တော် single thread မှာအလုပ်လုပ်နေရဆိုတော့ဥပမာကျွန်တော်ဒီမှာဆိုရင် top to bottom ပေါ့1 2 3ပေါ့1မိမ2 2မိမ3ပြီးရင်ကျွန်တော်တို့ဒီ4 5ပေါ်ဖို့ဆိုရင်ဒီ download ဆိုတဲ့အကြောင်းလေးပြီးမှအလုပ်လုပ်မှာဒီ download ဆိုတဲ့ဟာကျွန်တော်တကယ်လို့အချိန်တစ်ခုကြာမယ်ဆိုရင်ဒီຢာကြီးမပြီးမချင်းကျွန်တော် 4 ပေါ်ဖို့တက်ဆောင်နေအောင်โอเคအဲ့တော့ကျွန်တော်ဒီ1 2 3ကိုကျွန်တော်တို့က UI အနေနဲ့ယူစားလိုက်မယ်ဆိုရင်ကျွန်တော်တို့ဒီ download ဆိုင်မပြီးမချင်းကျွန်တော် UI အလုပ်လုပ်လို့မရတော့ဘူးမယူဇာစခရိုးလည်းလုပ်လို့မရတော့ဘူးနှိပ်လို့လည်းမရတော့ဘူးအဲ့ဆိုကျွန်တော် UI application က user experience မကောင်းတော့ဘူးပေါ့အဲ့ဆိုကျွန်တော်က asynchronous programming ကိုတုံးတာပေါ့ဒီကျွန်တော် asynchronous programming ကိုဘာလို့တုံးလဲဆိုရင်ကျွန်တော်တို့ကခဏလိုပဲပေါ့ heavy operation တွေပေါ့ download လုပ်တာတော့ပါလို့ဆိုရင်ကျွန်တော် UI ကြီးကိုကျွန်တော်တို့ block ဖြစ်အောင်လေးပို့ပေါ့တော်သူ download ဆွဲလဲကျွန်တော် UI ကဆက်ပြီးအလုပ်လုပ်နေရတာပေါ့ okay အဲ့ဆိုဘာရှိမလဲဆိုတော့ကျွန်တော်ဥမာ network ကနေ data တွေ fetch တာရှိမယ်ပြီးရင်ကျွန်တော် database rewrite လုပ်တာရှိမယ်ပေါ့ပြီးရင်ကျွန်တော်တို့ file ပေါ့ file rewrite လုပ်တာရှိမယ်အဲ့လိုချိန်မှာကျွန်တော်တို့UI ကိုဘလုံးဖြစ်ဖို့အတွက်ကျွန်တော်တို့ဒီ asynchronous programming ကိုတုံးတာမယ်။ Okay ကျွန်တော်ဒီပုံမှန်အားဖြင့်ဆိုတော့ကျွန်တော် test programming language က single thread ဖြစ်တယ်ပေါ့။အဲ့မှာကျွန်တော်ဒီ Android ကတော့ကျွန်တော်လုပ်ထားဖြစ်လို့ကျွန်တော် multi thread run လို့ရတယ်။ iOS ကလည်း multi thread run လို့ရတယ်။အဲ့တော့ကျွန်တော်တို့ဒီ Android နဲ့ iOS မှာဆိုရင်ကျွန်တော်တို့ test programming language က multi thread run တာမယ်ပေါ့။ Okay ကျွန်တော်ဒီ test programming language မှာတော့ကျွန်တော်တို့ isolate လို့ခေါ်တဲ့ thread ကိုဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီပုံမှန် Java လို့ C++ တို့မှာဆိုရင်ကျွန်တော် variable တစ်ခုကို thread တွေအများကြီးဝိုင်းပြီးတော့တုံးလို့ရတယ်ပေါ့။ဥပမာဒီ i ထားရပါတော့ဒီ variable ရဲ့ i ဆိုရင်ဒီ i ကိုကျွန်တော်တို့ a ရလဲတုံးလို့ရတယ်လို့ b ရလဲတုံးလို့ရတယ်နောက်ထပ် c ရှိရင် c ရလဲတုံးလို့ရတယ်။ကျွန်တော် double programming language မှာအဲ့လိုလုပ်လို့မရဘူး။ဒီ thread ရဲ့ variable ဆိုရင်ဒီ thread ကပဲပိုင်မယ်။ဒီ thread ကလည်းသူ့ variable ပဲပိုင်မယ်ကျွန်တော်တို့တစ်ခုနဲ့တစ်ခု communicate လုပ်ချင်ရင် message passing လုပ်ပြီးသွားအောင်ပေါ့။ Okay အဲ့ဒါအဲ့ကြောင့်ကျွန်တော်တို့ဒီ double programming language မှာ thread ကို isolate လို့ခေါ်တယ်ပေါ့။ Okay ကျွန်တော်ဒီ double programming language က android to ios တို့မှာ run မယ်ဆိုရင် application တစ်ခုမှာ default အနေနဲ့ thread 4ခု run တယ်ပေါ့ ui runner ပေါ့ဒါတော့ကျွန်တော်ရေးသမားကုတ်တရားဒီ ui runner ဆိုတာတော့ရောက်လာမှာဖြစ်တယ်ကျွန်တော် animation တွေပိုင်းလုပ်မယ်ဆိုရင်လည်းကျွန်တော်တက်တက်တက်ခွဲပေးကြမလို့ဒီ gpu runner ဆိုတာထဲမှာလာလုပ်မယ်ခဏလို့ကျွန်တော်တို့ network ကနေ data တွေ fetch လုပ်တာတွေ database rewrite လုပ်တာတွေဆိုရင်လည်းကျွန်တော်ဒီ io runner ထဲမှာလာလုပ်မယ်ဥပမာကျွန်တော်တို့ဒီ platform runner ဆိုတာတော့ကျွန်တော်ဒီ android to ios တို့ကတက်တက် main thread ပေါ့အဲ့မျိုးနဲ့လုတ်ချင်လဲကျွန်တော်တို့ကတက်တက်ခွဲရေးပေးစရာမလိုဘူးသူ့အတွက်လုတ်လို့တောင်းပေါ့အမှကျွန်တော်တို့ TOR ဒီ flutter framework မှာဆိုရင်ကျွန်တော် android to ios တို့မှာ application တခုမှာအနည်းဆုံး thread 4ခု run နေရပေါ့လိုအပ်ရင် developer ရဲ့ tag မှာကျွန်တော် thread တခုထပ်ပြီး create လုပ်ပြီး run လို့ရတယ် okay အဲ့ဆိုရင်ကျွန်တော်တို့ကခု test program ပဲရေးမှာဆိုတော့ကျွန်တော်တို့ဒီ single thread မှာ asynchronous ဘယ်လိုလုပ်လာသလဲပေါ့အဲ့ဒါကိုလေ့လာသွားမယ် single thread မှာဆိုရင်တော့ကျွန်တော် asynchronous ဘယ်လိုလုပ်လဲဆိုတော့ကျွန်တော် event loop နဲ့လုပ်သွားတယ်ပေါ့event loop ကဘယ်လိုလုပ်လဲဆိုရင်ခဏကကျွန်တော် download function ကြာတယ်မလားကြာတယ်ဆိုရင်ကျွန်တော်တို့ကအဲ့ဒါကို event loop ကိုပြစ်တင်သွားမယ်ပြီးရင်ကျွန်တော်ပုံမှန်တိုင်းလုပ်သွားမယ်ပေါ့1 2 3 4 5ပေါ့ပြီးမှကျွန်တော်တို့ဒီ download function လုပ်မယ်ပေါ့ပြောမယ်ဆိုကျွန်တော်ဒီ single thread ဆိုတော့တစ်ချိန်မှာအလုပ်တစ်ခုပဲလုပ်လို့ရအောင်ပေါ့မှဒီ LAN မှာဆိုရင်ကျွန်တော်ကားတစ်စီးပဲတွားလို့ရအောင်အဲ့ဒါကိုကျွန်တော်တို့ဒီကားရှုပ်နေတယ်ဆိုရင်ကျွန်တော်ဒီကားကိုကျွန်တော်တို့က event loop ကိုပြစ်တင်သွားမယ်ပြစ်တင်ရင်ကျွန်တော်ဒီကားတွေပုံမှန်တိုင်းတွားမယ်သူကပြီးပြီဆိုမှကျွန်တော်တို့ဒီ heavy operation တွေကလုပ်မယ်ပေါ့ပုံမှန် process တွေပြီးသွားပြီဆိုမှကျွန်တော်တို့ဒီ heavy process ကိုလုပ်မယ်ပေါ့အဲ event loop ကအဲ့လို handle လုပ်ပေးရပေါ့ okay ကျွန်တော်ဒီ event loop မှာဆိုရင်လည်းကျွန်တော်တို့ queue တစ်ခုရှိတယ်ပေါ့ queue ဆိုတာ first in first out ပေါ့ခဏလိုပဲပေါ့ဒီပထမဆုံးဝင်တဲ့ကားပထမဆုံးထွက်မယ်အဲ့ဒါကို queue ပေါ့ first in first out ပေါ့ okay အဲ့မှာဆိုရင်ကျွန်တော်နှစ်ခုရှိတယ် micro tech queue နဲ့ event queue ဆိုပြီးရှိတယ် micro tech queue ကတော့ကျွန်တော် event loop မှာပထမဆုံးလုပ်မှာပေါ့ပထမဆုံး micro tech queue ကိုဦးစားပေးလုပ်သွားမယ်ဒီ micro tech တွေကုန်သွားပြီဆိုမှဒီ event ကိုလုပ်โอเคเอาจรเอาเล็ดတွေ့နားလည်အောင်ရေးကြည့်သွားမယ်โอเคအဲ့ဆိုကျွန်တော်တို့ဒီ event loop ရဲ့အလုပ်လုပ်ပုံနားလည်အောင်ကျွန်တော်ရေးကြည့်သွားမယ်ရေးမှာဆိုကျွန်တော်ဒီမှာပုံမှန် process တစ်ခုရေးလိုက်မယ် print ပေါ့1လို့ပဲရေးလိုက်မယ်ကျွန်တော်ဘာသာအောက်တစ်ချောင်းမှာရေးလိုက်မယ် print ပေါ့ပြီးရင်2လို့ရေးလိုက်မယ်ကျွန်တော်ပြီးရင်ကျွန်တော်နောက်တစ်ချောင်းထည့်ရေးလိုက်မယ်3ပေါ့โอเคအဲ့ဆိုကျွန်တော်ဒီထဲမှာ asynchronous လုပ်မယ် statement တစ်ခုထည့်လိုက်မယ် future ပေါ့okay future ဆိုတော့ကျွန်တော်တို့ event loop တွေက event queue မှာ run တာပေါ့ event loop မှာ queue တစ်ခုရှိရဲခဏလိုပဲကျွန်တော် micro tech queue နဲ့ event queue ပေါ့ future ဆိုတော့ကျွန်တော်ဒီ event queue တွေမှာ run တာပေါ့ okay အဲ့ future ထဲမှာကျွန်တော်ဒီမှာ anonymous function တစ်ခုခေါ်လိုက်မယ်ခေါ်ပြီးဆိုမှကျွန်တော် run လိုက်မယ် print ပေါ့ print ဆိုရင်မှာ
and this is a synchronous ပေါ့ okay ကျွန်တော်မှာ run ကြည့်လိုက်မယ် run လိုက်မယ်ဆိုတော့ကျွန်တော်မှာ1 2 3ပေါ့1 2 3ပြီးမှကျွန်တော်ဒီရဲ့ this is a synchronous ဆိုတာ run တယ်ဘာလို့လဲဆိုတော့ကျွန်တော်ဒီ future ဆိုတာကျွန်တော် event loop ပေါ်မှာလောက်တာဖြစ်တယ် event loop မှာလောက်တာဆိုတော့ကျွန်တော်သူ့ကိုအရင်ဆုံး event loop ကိုတင်လိုက်မယ်တင်ပြီးဆိုမှကျွန်တော်1 2ပေါ့3ကိုလောက်ပြီးဆိုမှအကုန်လုံးပြီးသွားပြီဆိုမှကျွန်တော်ဒီ event loop ပေါ်မှာရှိရအလုပ်ကိုလုပ်မှာဖြစ်တယ် okay အဲ့တော့ကျွန်တော်မှာနောက်ထပ်event loop မှာဆိုရင်ကျွန်တော် queue နှစ်ခုရှိတာပေါ့ဒီမှာ micro tag queue နဲ့ event queue တို့ရှိတယ်ခဏကျွန်တော် future event queue ပေါ်မှာလောက်တာဖြစ်တယ်ကျွန်တော်အဲ့ဆိုရင် micro tag queue ပေါ်မှာ run နေတာကိုတစ်ခုစမ်းကြည့်ကျွန်တော် schedule micro tag ဆိုတဲ့ function နဲ့ခေါ်လို့ရတယ် schedule micro tag ပေါ့ okay အထမကျွန်တော်တို့ higher order function တစ်ခုခေါ်လိုက်မယ်ခေါ်ပြီးကျွန်တော်တို့ print ထုတ်လိုက်မယ် this is micro tag ပေါ့ micro tag async ပေါ့အဲ့လိုရေးလိုက်မယ်ရေးပြီးကျွန်တော် run ကြည့်လိုက်မယ်မလာမယ်ဆိုရင်1 2 3လို့ပေါ်တယ်ဒီကောင်မပေါ်ဘူးဘာလို့လဲဟောဒီမှာ print print ကြံခဲ့ပြီ okay sorry print ဆိုရင်မှထုတ်လိုက်မယ် okay အမှန်တော့ run လိုက်မယ် run လိုက်ရင်ဆိုရင်ဒီမှာ1 2 3ဆိုတော့ပေါ်တယ်ပြီးရင်ကျွန်တော်ဒီမှာ schedule micro tag တရားလာပေါ်တယ်ပြီးမှဒီ event queue တွေ future ကိုပေါ်တယ်ဘာလို့လဲဆိုတော့ကျွန်တော်ဒီမှာ event queue မှာဆိုတော့ကျွန်တော် micro tag queue တွေဟာကိုဦးစားပေးလုပ်မယ် micro tag queue တွေကုန်တော့မှ event queue ကလုပ်မှာဖြစ်တယ် okay အဲ့တော့ကျွန်တော်ဒီပို့ရင်းမြင်တာတော့စမ်းကြည့်လိုက်မယ်စမ်းကြည့်မယ်ဆိုတော့ကျွန်တော်ကြည့်လိုက်မယ်ကျွန်တော်ပုံမှန် normal process တစ်ခုရေးလိုက်မှာပေါ့1ပေါ့1ပြီးကျွန်တော် mask and schedule micro tag တစ်ခုရေးလိုက်မယ် schedule micro tag ဆိုပြီးမှကျွန်တော်ဒီမှာ higher order function နဲ့မှာ print ထုတ်လိုက်မယ် print ဆိုပြီးမှ this is micro tag ပေါ့ micro tag 1ဆိုပြီးထုတ်လိုက်မယ်ကျွန်တော် and ပြီးကျွန်တော်နောက်တစ်ခါ event loop ပေါ်မှာလောက်တာ future လောက်တာဖြစ်တယ် future ဆိုပြီးမှကျွန်တော်တို့ဒီမှာThis is event loop. This is event queue. Allo 1 လို့ရေးလိုက်မယ်။ Okay. ပြီးရင်ကျွန်တော် I have copy ခူးလိုက်မယ်။ Copy ခူးပြီးကျွန်တော်တို့မှာအောက်မှာ paste လုပ်လိုက်မယ်ကျွန်တော်။ Paste လုပ်လိုက်မယ်။နောက်တစ်ခါထပ်ပြီး paste လုပ်လိုက်မယ်။ Okay. ဒီကောင်ကိုကျွန်တော်တို့က2လို့ပြောင်းလိုက်မယ်။2လို့ပြောင်းလိုက်ပြီးရင်ဒီကောင်ကိုလည်းကျွန်တော်တို့က2လို့ပြောင်းလိုက်မယ်။ပြောင်းအောင်လည်းကျွန်တော်တို့က2လို့ထပ်ပြောင်းလိုက်မယ်။ Okay. ဒီကောင်ကတော့3ပေါ့ကျွန်တော်ဒီဒီကောင်ကိုလည်း3လို့ပြောင်းလိုက်မယ်ပြီးရင်ဒီကောင်ကိုလည်းကျွန်တော်3လို့ပြောင်းလိုက်โอเคပြီးရင်ကျွန်တော် run ကြည့်လိုက်မယ် run လိုက်ရင်ကျွန်တော်1 2 3ဆိုတော့ပေါ်တယ်ပြီးရင် this is micro tag 1 2 3ဆိုတော့ပေါ်တယ်ပြီးမှ this is event queue 1 2 3ဆိုတော့ပေါ်โอเคကျွန်တော်ဘယ်လိုလဲဆိုတော့ကျွန်တော်ဒီဒါက normal process တွေပေါ့ဒီမှာကျွန်တော်တို့ဒီ schedule micro tag တို့ future တို့ကကျွန်တော်တို့ event loop ပေါ်မှာလောက်တာဖြစ်တယ်အဲကြောင့်ကျွန်တော်ကဒီကောင်တွေကို event loop ပေါ်ပြစ်တင်သွားတယ်ပြစ်တင်ပြီးမှကျွန်တော်တို့1 2 3ဆိုပြီးမှလောက်သွားတယ်ကျွန်တော် event loop ထဲမှာဆိုရင်ကျွန်တော် micro tag queue ကဦးစားပေးလောက်တာဖြစ်တယ်အဲကြောင့်ကျွန်တော်ဒီ schedule micro tag ဆိုရင်အရင်လောက်သွားတယ်ဒီမှာဒီ micro tag queue နေကုန်သွားပြီဆိုမှကျွန်တော်တို့ဒီ event queue future လောက်တာဖြစ်တယ် okay အဲတော့ကျွန်တော်ဒီ dev programming language မှာပါတယ်ကျွန်တော်တို့ event loop ရဲ့အလုပ်လုပ်ပုံကိုနားလည်မယ်ထင်ပါတယ်ကျွန်တော် event loop ထဲမှာဆိုရင်ကျွန်တော်တို့ event queue နဲ့ micro tag queue ဆိုတာရှိအမှ micro tag queue ကဦးစားပေးလောက်တာပေါ့ micro tag queue တွေကုန်တော့မှကျွန်တော်တို့ event loop လောက်တာဖြစ်တယ်ကျွန်တော် future တော့ဆွင်းတော့ကျွန်တော် event queue ထဲမှာလောက်တာဖြစ်တယ်โอเคအဲ့တော့ကျေးဇူးတင်ပါတယ်ကျွန်တော်နောက်တင်ခဏမှာ future ကိုလေ့လာသွားမယ်